Hi brother and sister ကျွန်တော်ကတော့ဆရာချစ်မိုးဖြစ်ပါတယ် Theory Ministry ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ် Hey Diego ကျွန်တော်ကတော့ဆရာတော်လာဖြစ်ပါတယ် Team Ministry ကိုဆောင်နေတဲ့ခေါင်းဆောင်တစ်ယောက်ဖြစ်ပါတယ်လူငယ်များအားလုံးအတွက်အထူးစိတ်လှုပ်ရှားစရာကောင်းပြီး Christmas ကိုအတိတ်ပဲရှိရှိဖြတ်သန်းစေမဲ့ Christmas အစီအစဉ်လေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်အဲ့ဒီကတော့ Theory You Christmas ပဲဖြစ်ပါတယ်အဲ့ဒီ Christmas ကိုတော့ကျွန်တော်တို့ Unfailing Christmas မရွေးရတော့ Christmas လို့နာမည်ပေးထားပါတယ်အဲ့ဒီ Christmas ကိုတော့လာမယ့်ဒီဇင်ဘာလ20ရက်နေ့စနေနေ့နေ့လယ်2နာရီမှာပြုလုပ်သွားမှာဖြစ်ပါတယ် ။ညာတော့အမတ်တရားတေဘောကဗလာနဲ့မြောက်ကလာပါအဝိုင်းမှာရှိနေတဲ့ Dream Center Main Hall မှာလှုပ်ဆောင်သွားမှာဖြစ်ပါတယ်။ အဲ့ဒီ season မှာတော့လူငယ်တွေအတွက်ထူးခြားပြီးတော့မှအကောင်းဆုံး season တွေဖြစ်တဲ့သချင်းများခွာရဲ dance နဲ့အတူ talent show တွေပါဝင်သွားမှာဖြစ်ပါတယ် ဒါပြင် game season များ Blessing Draw season နဲ့အတူ Session 2မှာဆိုရင်တော့ Full Court နဲ့ Plastic season တော့ရှိသွားမှာဖြစ်ပါတယ် free flow refreshment ကလည်းရှိနေမှာဖြစ်ပါတယ်ဒါအပြင်ကို session 2ကိုတော့အသင်းတော်ရဲ့ live crew နဲ့အတူတကွပူးပေါင်းပြီးပြုလုပ်သွားမှာဖြစ်ပါတယ် Merry Christmas ရဲ့အကောင့်ကအကောင်းဆုံး Christmas နဲ့ဆိုင်တဲ့နှုတ်ကပတ်တော်ကိုကျွန်တော်အသင်းတော်ရဲ့ Senior Pastor ဖြစ်တဲ့ Pastor Mary 3ထံမှာကျွန်တော်တို့အတူကခံယူရမှာဖြစ်ပါတယ်။ဒါကြောင့်မလို့လူငယ်များအဲ့ဒီနေ့ရောက်လာတဲ့အခါမှာတင်ပြောက်ထဲမှာလာပြီးတဲ့တင်းရဲ့တငယ်ချင်းနဲ့အတူဖိတ်ခေါ်ပြီးတော့မှ Christmas အစီအစဉ်မှာလာရောက်ပါဝင်ဖို့အတွက်အားလုံးကိုဖိတ်ခေါ်ချင်ပါတယ် ထူးခြားတဲ့ Christmas ရဲ့အနှစ်သာရတွေကိုမျှဝေခန်းစားရင်းထဲမှာဘုရားသခင်မြတ်တာရဲမှာစီးမျောဖို့ရန်အတွက်လူငယ်တယောက်ချင်းစီတိုင်းကို The Arrow ရဲ့ Unfailing Christmas ကနေပြီးတော့မှကြိုဆိုဖိတ်ခေါ်လိုက်ပါတယ်လူငယ်များတယောက်ချင်းစီတိုင်းပြန်လည်ဆုံတွေ့ကြရအောင် See you